ရှနာထားတဲ့တန်ဖြူတင်ဖို့ခွင့်ကိုဝါအာနာပါနီကပြန်ခွင့်ပြုလိုက်ပါလေ။ဝါကိုပိုင်အုပ်ချုပ်ခွင့်ရဒေသအာနာပါနီဟာပြီးခဲ့တဲ့တနင်္လာနေ့ရှနာထားတဲ့တန်ဖြူတင်ဖို့ခွင့်ကိုဇွန်14ရက်နေ့ကပြန်ခွင့်ပြုလိုက်တယ်လို့ရိုက်တာသတင်းမှာဖော်ပြပါလေ။ရိုက်တာသတင်းကရရှိထားတဲ့စာအရဝါဒေသဗဟိုစီးပွားရေးစီမံကိန်းကော်မတီရဲ့ဇွန်10ရက်နေ့စီဝေးမှာဝါဒေသမန်ချန်ခရိုင်မှာရှိတဲ့တပ်ထုတွေကတန်ဖြူတွေကိုပြန်လည်တင်ပို့ခွင့်ပြုဖို့အဆိုပြုခဲ့တာပါ။လက်ချက်တန်ဖြူတွေကိုဘယ်နေရာကိုတင်ပို့မယ်ဆိုတာနဲ့တန်ဖြူတူးဖွဲ့လုပ်ငန်းတွေပြန်စတင်ဖို့တရားဝင်ခွင့်ပြုမပြုအသေးစိတ်ဖော်ပြထားခြင်းမရှိပါဘူး။မန်ချန်ခရိုင်မှာမရောမသေးတဲ့တန်ဖြူတပ်ထုရိုင်းတန်ချိန်တပေါင်းကျော်လက်ရှိရှိနေပြီးအဲ့ဒါကိုတင်ပို့ခွင့်ပြုဖို့အတည်ပြုချက်တောင်းခံတဲ့ဆောင်ကိုရရှိထားတဲ့ဆယ်လက်တရားတရားကြောင့်ရိုက်တာသတင်းကဖော်ပြပါတယ်။အဲ့ဒီဆာဗာချန်နယ်ရာတထုတွင်လုံသမားတွေကိုလောက်ခလာစာပေးဖို့အခက်အခဲရှိနေလို့လက်ချံတန်ဖြူတွေတင်ပို့ခွင့်ပြုဖို့ဆိုပြီးဖော်ပြထားကြောင်းသိရပါတယ်။ UWSA ထင်ချုံရဝါဒေတာကတန်ဖြူတထုတူဖွဲ့လုပ်ငန်းအလုံးပြီးခဲ့တဲ့နှစ်အောက်တိုဘာလနေ့မှာရန်ဆိုင်ခဲ့တယ်လို့တင်ပို့ခွင့်ကိုအေဘီလာမှာရန်နာခဲ့ပါတယ်။ဝါဒေတာတထုတွင်နေမှာလက်ချံတန်ဖြူတထုရန်နေရောင်းနေနေပြီးဒေတာတွေမှာကြံတဲ့တထုရင်မြေတွေအချိန်မီထင်းသိမ်းမှုလိုအပ်တာကြောင့်ထုံလုံးမှုရှော့ချဖို့ဝါဒေတာတောင်းရှိသူတွေကဆုံးဖြတ်လိုက်တာလို့အဲ့ဒီအချိန်ကကြေညာခဲ့ပါတယ်။အဲ့ဒီအချိန်ကကမ္ဘာတန်ဖြူစည်းပေါ်မှာတထုရန်ကြံအချင်းစီတို့စတေးရခိုင်နှုန်းတော်ထင်မြင့်တက်ခဲ့ပါတယ်။ဝါဒေတာကတန်ဖြူထုံးလုံးတင်ပို့မှုရန်ဆိုင်ခဲ့ပေမဲ့ဒီနှစ်ဇန်နဝါရီကနေအေပီလအတွင်းတရုတ်နိုင်ငံကတန်ဖြူတန်ချိန်9000နီးပါးကိုမြန်မာပြည်ကနေတင်သွင်းခဲ့တယ်ဆိုပါလေ။ဒါဟာပြီးခဲ့တဲ့နှစ်ဇန်နဝါရီကနေအေပီလအတွင်းတင်သွင်းမှုနဲ့နှိုင်းယှဉ်ရင်15ရာခိုင်နှုန်းကျောင်းဆင်းသွားတယ်လို့ရိုက်တာကဖော်ပြပါလေ။ဝါဒေတာကထွက်တဲ့တန်ဖြူအလုံးနီးပါးတရုတ်ကဝယ်ယူတာဖြစ်ပြီးတရုတ်ရဲ့တန်ဖြူလိုအပ်ချက်80ရာခိုင်နှုန်းကျော်ကိုမြန်မာနိုင်ငံကရရှိနေတာဖြစ်ပါလေ။ဝါဒေတာဟာကမ္ဘာတန်ဖြူတင်ပို့မှုမှာ10ရာခိုင်နှုန်းထောက်ပံ့ဖြစ်တယ်လို့နိုင်ငံတကာတန်ဖြူထုတ်လုပ်ရေးတဲ့အချက်လက်ကိုကိုကာဘီရိုက်တာကဖော်ပြပါတယ်။ American ဘူမိဗေဒလေးလာရေးဌာနစတန်ရာပြီးခဲ့တဲ့နှစ်ကကမ္ဘာတန်ဖြူထုတ်လုပ်မှုရဲ့19ရာခိုင်နှုန်းဟာမြန်မာနိုင်ငံကဖြစ်ပြီးစုစုပေါင်းတန်ချိန်3000နီးပါးထွက်ရှိခဲ့တာဖြစ်ပါတယ်။